မမတို့ထွက်တယ်ကွာဟုတ်တယ်အဲ့တော့မကြည့်ရဘူးဘာထွက်လဲလို့ဟုတ်တယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ဒီမြန်မာဘော်တော့စီစဉ်မှာကျွန်တော်ကပရက်ဇီဒန့်တရားတော်ဝင်ရောက်ဖြစ်ပါတယ်အစီအစဉ်တင်ဆက်သူကျွန်တော်နာမည်မြောက်ထအောင်ဖြစ်ပါတယ်ခင်ဗျအဲ့တော့မြောက်ထအောင်ပါဒီစီစဉ်လေးကိုအဓိကအကူအညီပံ့ပိုးပေးတာကတော့တင်းတင်းမွေးရှူရှဲဒီဘက်ကနေပြီးတော့တိကကူညီမမေးလိုက်နောက်အပိုးစပွန်ဆာတွေဖြစ်ကအပိုးစပွန်ဆာတွေဖြစ်ကတော့မြန်မာ International Protest Limited Company The Bahama is the protest at the Bahama is the free တပ်ပြုတဲ့ပတ်သက်တဲ့ဖြစ်ပါတယ်မပြီးပါဘူးကြားလည်းပြေးစမ်းတင်းတင်းမွေးပဲရှိတယ်ဒီအရာကြောင့်သူကလည်းပြောကြားလည်းပြေးလို့လည်းမရအောင်အဲ့တော့တင်းတင်းမွေးရနေပြီးတော့အဓိကကူညီပံ့ပိုးပေးရပါတယ်ခင်ဗျာကျွန်တော်ပထမဦးဆုံးနေနဲ့ဖိတ်ကြားခြင်းနဲ့ပုံကိုတယောက်ရှိပါအဲ့ဒါတော့မြန်မာဖွတ်တော်မှာဒိုင်လူချင်းမင်းဖြစ်ပါတယ်ခင်ဗျာအဲ့ဒီဒိုင်လူချင်းမင်းကတော့အမတ်ပေးမဲ့ဒိုင်လူချင်းဆိုတော့ဖိတ်ခေါ်ပေးရစီသူ့ရဲ့နာမည်ကတော့နိုင်ငံတော်တေးသာရှင်မမတင်စာတော်ဖြစ်ပါတယ်လက်ကောက်တန်လေးနဲ့ကြည့်လို့ပါခင်ဗျာဖိတ်ကောက်နေပုံနေဒီလူတွေကသာတော်လာတရင်မှာလာပြေမဲ့ကြာအာမမမီရအာလူတွေပါလာကိုညီမအောင်လာစီချာအမျိုးလေလားဟဲ့တင်းသမွေးသတိပါဘလို့ဘလို့9000နဲ့ပြင်နေလားအစပြိုးလိုက်တာ9000နဲ့9000နီယောင်လေးဆိုတာနီယောင်လေးပြင်နေစီပါရအမတက်လန်းလေဟလားအမဖယိုဖယင်းလေဟလားအမကားမောင်းလာလို့ဖယိုပြဲဖြစ်တာအမလေးကန်ကောင်းလို့ဖမ်းမဲ့ရဲမတွေ့လို့160တောင်မောင်းလာတာကျွန်မဘွားအမဝင်းချုပ်နေတာလားရှိတဲ့အတန်းလဲဝင်းချုပ်တဲ့အတန်းဒုက္ခပဲအဲ့လားပဲမိန်းမဆိုတာမိန်းကလေးဆိုတာကိုယ်အိမ်နဲ့ကိုယ်ရည်ရတယ်လေဘလို့ရည်ရဟောသူများတွေဟာရည်ဆိုလူတွေပြောကုန်မှာပေါ့အဲ့တော့ကျမလည်းကျမအိမ်နေလေးနဲ့ကျမရည်ရတာဘလို့ရည်ရကျမနှခမ်းနေမပြတ်အောင်လဲရည်ရသေးတယ်ဘလို့ရည်ကနော်ဤပက်လာမှာဒါမျိုးငါတကားမတွေ့ဘူးအဲ့ဘက်ကအခြေအနေမကောင်းတော့ဘူးကျွန်မကျုံဘက်ကိုလှည့်ထားတယ်ရိုးရိုးကြီးလို့ရပါတယ်မကျွန်တော်မသိလို့ပါဒါခေါင်းဝင်လားချင်ကောင်းလားမလေးပုံချောင်းကခိုးလာတာရိုးရိုးကြီးပါဗျာအမြင်ကက်လို့အဲ့ရှင်ကြီးကျွန်မနှခမ်းနှိပြက်မှာဆိုတော့ဟုတ်ကဲ့မမင်္ဂလာပါဗျာကျွန်မလည်းမင်္ဂလာဆောင်ခြင်းပါလေဘသူနဲ့လုံချုံရေးအဖွဲ့ကျမဝင်အောင်ကျမကိုမသိဘူးဘယ်ရလဲဆိုတော့ရှစ်စင်းသားကြီးဟန်တို့ကျမတို့နဲ့မင်္ဂလာဆောင်မှာပိုတိတော့မှာပေါ့ဟုတ်တယ်မလားအဲ့ဒါမနော်ယမန်ကကလေးတွေအဲ့မနော်ယမန်ကကလေးတွေလည်းပဲလူချင်တာသွားမလို့နဲ့နံပါတ်မတော်တုံဝင်နေလေအမလေးကျမဟာလာပြောလိုက်ရှာနေတာခေါ်ပြီးတော့မရင်းကြည့်ရင်စာမကလေးမပြောတာတော့ဘလို့မှလည်းတိုက်ဘလို့မှလည်းပြောလို့ဆိုလို့မရအဲ့တော့ဟိုလိမ္မော်ကြီးရောက်နေဦးလေးဟိုဘက်တော့မချရနိုင်နော်အကြီးတမ်းမရောက်နဲ့မအကြီးအာသူ့ကိုယူလာတာမရောက်ပါဘူးလေမစီရရမယ်ရေတန်းလေးရမယ်မနေ့ကတော့ရှင်မင်္ဂလာပါမယ်ကျွမ်းလေးမင်္ဂလာပါကျွန်တော်မြန်မာ
ဘတ်တော်အစီအစဉ်အမောက်ကိုကျိုးဆိုပါရယ်ဗျာကျမလည်းမန်လေးမျိုးကြီးကိုကျိုးဆိုပါရရှင်ဟုတ်ကဲ့ပါမဟင်ဒါမင်းကျမတခုတော့ကြောက်တယ်ဘာကြောက်လဲဆိုင်ကယ်မစီးရဲဘာဖြစ်လို့လဲမဆွဲချိုးဖြတ်လူမှဆိုလို့တော်ကြလက်တွေပါလေဖြတ်ခေါ်နင်းတာဝန်ယူပါလားဟုတ်ကဲ့ရွှေစံလေးပါလေပိတ်ထားကြပါနော်အချင်းကြီးဟာကျမနေရာယူလို့ရပါပြီကျမလည်းနေရာကိုယ့်ခုကိုယူထိုင်ပါဟမ်ခင်ဗျားတို့တကူးတကနေရာမရှိပါဘူးမဟုတ်လေရှင်တို့ဒီဖွဲ့တော်စီစဉ်ရလုပ်ပေးတာမှာလေမလုပ်ဘူးအိုက်တော်ရတာလုပ်ပေးတာဖွဲ့တော်ကဘာမှမလုပ်ပေးဘူးလာခြင်းလားမလာခြင်းလည်းမလာခြင်းတို့ကိုကကိုကိုကုတုကိုယ်တာတွားယူသွားဟောတော်တော်အဆင်ရှိတယ်ဖွဲ့တော်ပါတော်ဟုတ်ကဲ့ဟိုကောင်နေအစင်းနဲ့ပြင်သားပြီဆိုပြောတာဒီမှာဒီမှာရပြီဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီခေါင်းလေးနဲ့ဟုတ်ကဲ့ကျမကဘယ်နားနေရမှာအမအမအမအစင်ပြောနေလိုက်အကြောင်းနဲ့နေရဟုတ်ကဲ့အမနေလိုက်ပါမရေဟူးကိုရေဘူးကိုယူလာတဲ့ဘဝဟာလာလိုက်ပါတယ်ဘွတ်တော်ဆိုတဲ့နာမည်နဲ့ဟုတ်ကဲ့ဒါကျွန်တော်တို့မြန်မာဘွတ်တော်ရဲ့ထွေးမြတ်ဟိုကျမတို့ဒီဘွယ်ကဘာဘွယ်လဲဒီဘွယ်ကကျွန်တော်တင်းတင်းမွေးအော်တင်းတင်းမွေးဟာသူစပွန်ဆာပံ့ပိုးပေးတဲ့မြန်မာဘွတ်တော်အော်လုံငယ်တော့ကျမတို့ခနေနှစ်ရှင်းနှစ်လောက်တော့အဲမမိပြီမမိပြီဟိုမှာလောက်တာလေအဲဘယ်မှာလဲမသိဘူးဟာမန္တလေးမှာပဲအော်မန္တလေးဟိုတယ်မှာလောက်တာလေအဲ့တော့အခုကျတော့သူကသူ့ကိုဘလို့ဖြစ်နေမှန်းကိုမသိဘူးဘလို့မဖြစ်ဘူးအဲ့လိမ်မော်သီးလိုက်ရောက်နေကောင်းလေးနဲ့ကောင်းနဲ့လင်းငယ်နေချင်းလို့တိုင်အဲ့လိမ်မော်သီးအလုံးနေတယ်သူ့ဖေနဲ့ပြစ်သွင်းရစမှာအောင်မလေးကျမမိုက်ရောက်တော့ဆုံးဖြတ်ဦးဟာလိမ်မော်သီးတော့လာမပြောနဲ့စမ်းမှာပေါ့မောင်လေးရဲ့ဟိုရန်ချစ်တော့ဟာပဲဒီကအာဘွားမဲတို့ညီမတွေခုမှတွေ့တာအော်ကျွေးမှကျွေးလို့နှလုံးပြူးကျွေးတယ်တို့အမလေးအရှင်ယောက်ျားလေးမလို့နှလုံးပြူးကျွေးတာကျောင်းစီကများကျမဘွားလေအဲသွားကပ်ညီလို့မကောင်းဘူးအဲ့လိုမကောင်းဘူးလို့ပြောမလို့ပါရှင်ဟုတ်ကဲ့ပါကဲပိတ်တယ်နဲ့ခင်ဗျာဒါကတော့မြန်မာဘွားတော်ရဲ့ကျွန်တော်တို့ဒိုင်လူချင်းမင်းမမတင်စာတော်ပါခင်ဗျာပိတ်ခင်ဗျာခဏလေးခဏလေးကျွန်တော်ပြီးပြန်လာခဲ့မယ်ခဏလေးခဏလေးတော်လေးကမဲသွားမလို့မြန်မာပြည်ကြီးကိုလတ်ပါဝါကြိုတောင်ရက်ကတိလို့ဒီကောင်လေးရက်ကတိလို့အော်ဝါကြိုတောင်ဒီကြိုတဲ့မြောက်ဆိုပါအောင်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီရိုးရိုးရီလို့ပြောတယ်လေကျွန်တော်တို့ဒီမြန်မာဘာတော်အစီအစဉ်ကိုအဓိကကူညီပံ့ပိုးပေးတာကတော့တင်းတင်းမွေးလက်ဘက်ကနေပြီးတော့ရှုရှဲအဓိကကူညီပံ့ပိုးပေးတာပဲပြီးတော့ပို့ဆိုတာဒီနေ့ကရှုရှဲဆိုတာလူရှင်းတော့လားဟုတ်တယ်လပတ်လပတ်ရှူရှင်းနေအောင်ကောင်းလားအော်ရှူရှင်းနေရအပိုစပွန်ဆာတွေနဲ့မနော်ယမန် project အဲတပါမအစ်တပိုလေးရှောက်မပြောနဲ့မနော်ယမန်ကဘာမှမပေးဘူးခင်းလေတွေကဘာမှမပေးဘူးအချိန်ပိုးပေးတာလေနော်အချိန်ပိုးပဲပေးတာပစ္စံပေးတာမှမဟုတ်တဲ့ကိစ္စကြီးညာနဲ့တည်အဲ့မန်နေဂျာငါကြက်လာပြီးတော့လင်ငယ်နေလဲကောင်းတာမန်နေဂျာကောင်းအောင်ဆက်မှာဗျာမလေးခေါင်းကြီးကုံတော့မန်နေဂျာရတာနဲ့အကုန်ရတယ်မန်နေဂျာမနော်ယမန်မန်နေဂျာဖိုင်စတာဆိုအစီပဲသူကညီကိုလိုချစ်နေတယ်အော်မလေးဒီမှာနောက်ကြရင်လာအောင်ပါဒီခါနည်းနည်းချဲ့တာနောက်ကြရင်မန်နေဂျာကြီးတခါလဲပြောရမလို့ကျမတို့ကခလေးတွေရောမိမလည်းအကုန်ခေါ်လာမှာရှင်တယ်ဟုတ်ပါဘူးပါကြတယ်ခလေးတွေရောယောက်ျားတွေရောခေါ်လာမှာလားဟုတ်ကဲ့ကဲတော့ဒါမမတင်စာကျွန်တော်ဒါလူကြီးနောက်တူနဲ့ကျွန်တော်မိတ်ဆက်ပေးပြရကျန်သေးလားကျန်ပါသေးတယ်ဟာမတင်စာတော်နဲ့အတူအမှတ်ပေးမယ်ဒါလူကြီးများတော့ပိတ်တဲ့များရဲ့အချစ်တော်ကျွန်တော်တို့ရဲ့အန်ကေကြီးဦးပင်ကလေးသိမ့်တံဖြစ်ပါတယ်ခင်ဗျာဦးပင်ကလေးသိမ့်တံကြွပါလက်ကုတ်တံလေးအော်သူ့ကိုထွက်လာတာအောက်ကကြီးရဲ့ပြောတယ်ဟိုးအင်းသူပဲဒီကိုထွက်လာကြီးရဲ့ပြောတယ်ဘယ်လိုလုပ်လိုက်ကြလဲအငယ်ရဲ့အမလေးကျွန်တော်ခြေောက်ခွင်သွားတယ်ကွာအမလေးမောင်လေးရဲ့ဆောက်လို့မရပါဘူးမာဆော်ရီပါဟာဆော်ရီပါဆော်ရီလို့ထားလိုက်တော့အမလေးငါမမကြားတဲ့တော့လာချတယ်ခြေောက်ခွင်သွားတာအမလေးမမမချတော့လေခါကိုနာသွားတယ်နဲ့တူတယ်မမမချခင်ကြော်ထဲမြောက်ကတော်တော်ချတယ်မမအောင်လေဟုတ်ကဲ့ဘယ်လိုလုပ်ဆောင်ရလို့ပါခင်ဗျာဟုတ်လေရမထားမင်းဒီလိုထားလို့မရတော့မဘယ်လိုထားအစီပြုံထားမှာဒီလိုထားမရတော့ဟုတ်ကဲ့ဘယ်လိုထားဟ
哦，辛苦你了，你。要老大了，我骂不。都是新爷子搞嘛。骂他，知道吗？阿哥，哎，这是啥子手里边？别人家多差了嘞。没不管，阿哥呀，不他妈，他今天把你抢，阿哥悠悠的 A 里抢。好好。阿你没点啥东西，就上抢了。啊。点啥东西？哎呦，上抢进了，我告诉你。阿哥上不抢，我们也没上抢。说你妈的。打扰。OK， 这买的苦劳不要不要，没事吧？我先上下来也没酒。OK， 这马不啊的，酒那把我们变的那不往皮多。哦，哎，对了 ，OK， 五瓶的。哎，毛利，你阿妈，阿来不是喽？他今天阿妈背在路前面五瓶的零的。哦，没地方坐，这马格拉不要一些拢来了，你慢点。表下来，英文怕给有关。哦，没，表下来三八八有呢。这是马的了啦，对。哦，毛衣，阿娘嘛，我安给你个表情的话，对吧？我们别个里等两路靠边啥哩 ？OK， 我印度亚等两路靠路，没等路。那就那油都拉出来，屋里没等毛，印度亚都那接地气，别个里，他们家全是有偏文了，老母了。那就那没表情了，马里里阿来对，对在点毛。OK， 这是等那乌平里等的。好 ，OK， 乌等两没靠来吧？我先要咱们听的。OK，OK， 先要不要我们听的了？哎 ，OK。哎呀，拉了个，第一次咋样？不都是没了？没安迪包瓜。哦，哎，没收呢。哎呀，安迪啊嘞，拽哦，阿拉谁的？对啦。真的弟弟，真的弟弟，安迪安迪，俺个俺牛的米开妈咪嘛啦。开妈咪毛瓜，把狗瓜没来。哎呦，我第二天收呢，别在那等他哈嘞。好，不要开妈咪拉路，都挂我。哦 ，sorry。弟子阿弟，阿姑妈 ，sorry， 嗯，苏下特，哎，啊，真是那多嘞，我说话，阿姑为路用的皮你了，啊哦，好嘞，安利到那到南大丹，南大丹，哦，伊里，哦，好比，谁没到了哈？哦，到恁那边，你不咋在偷着？你把这把，大哥，今天我们第六名怎么样子？那个的拍戏你也帮忙不露看啥的了？哦，拍戏没了，拍戏说啥？拍戏了不着，拍的几的不挂，怕你丢人，怕我拍戏了嘞。我拍戏了，怎么了？拍戏是吧？路那来拍的够，现在对口没帮忙。好好好，都明天不就往路上拍戏没？安迪耶，你不不累？不累，不累，我叫他干啥？安哥，俺有的你安迪。哎，我啥事没叫他，人家都没讲。那到底你妈爱着吗？格里里啊，那种啥个的，都要被接纳的。嗯，哎，格里里对，阿比啥个的表演完了，怎么样？阿比啥个的？阿瓜，杨总的瓜，格里里啊。嗯。哦，都都，深圳表演的嘛瓜。好，阿瓜被送要多少一个？要多少？就咱吧，好给吧。就咱来格里里，南北要嘛嘛。好嘞。奥米奥六吧，好给吧。唐山也八比。好。哦，咱们嘛，不都是恁打的？好的，都是阿比啥个表演。阿伯，阿伯，阿伯，这个，你要有，你要有，你要有。OK， 爸妈太阳能打，你要有。小皮爸妈太阳能高升高低，我妈空的接不起来，我阿哥有个鸡蛋嘛，拉带来。太路白呀，没路，太累瓜。阿妈太你白路没打，不会做，爱做不，不会做出来，你路没你呀，多起来。哥哥，哥有钱嘛？现在没办事吧？那怎么样？他妈就那吧。真真真真的。OK。太路没有我老弟。OK。哎，真的没有嘞！哦，恁的爸爸哦，带路子，我说带你爸哩，毛嘞？呀嘛！哦，真的没有，带我去的就表妹的。啊，爸爸爸！我拿不开拽的，我那毛就比买羊毛细没来了。OK， 哎，我呢，真的没有嘛，那家郭金伟死人了，在哪真的？哎，郭金伟没有啊，金伟你金爱啥都说，金鸡干路嘛，表达都尴尬。干了，背在那个面。老哥，你们啥干不过？打了，你妈不多哎，在路前面背在吃着点啥刀？怎么了？对面的吧，没在背在门路。那要加哪好的呢？啊，比如哎，格里里别在那写的了。我是背长龙的高龄，看到我家了。都路长龙了，俺来长背高龙了。第二个了，背都吃着五百格里等呢。我这边格里没靠吧，那路标。五等呢，别把那个面，背在那个面，看哪里吧。这那边变哪个吧没？看哪里看哪里？哪种的？别到哪里去！变哪边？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 民族呀，一个一个都话的，对呀。好的。一个没到，不是有理没得啦？
မောင်လေးခင်ဗျားမမောင်လေးဒါမှအမရေတော့မလားဖေးစေရမလားဟုတ်အမတို့စောင့်နေတာကြာမှာစိုးတယ်လမ်းကြီးပြေလေကြာသွားမှာမကြာပါဘူးမောင်လေးဘလောက်မှလည်းမရှင်ဘူးဟိုလမ်းနဲ့ဒီနှစ်ဆက်ကန်တော့မကြာဘူးဟုတ်ဟုတ်တော်ပြီမတော့တော့ဟုတ်ကဲ့ပါအဲ့တော့မြန်မာပြည်ကုလစ်ပါဗျာဩဒါပဲလာအောင်မစောက်ဖို့လေးလုပ်လို့ခေါ်လိုက်တော့ဟုတ်ကဲ့ပထမဦးဆုံးပြိုင်ပွဲဝင်ကျွန်တော်ဖိတ်ခေါ်ပါရစေဟာအပြည့်ကဆုံးမှကြော်ထက်အောင်လေသူရဲ့မြန်မာပြည်ကုလစ်ပါခဏလေးနေပြန်လာခဲ့မယ်ဘဲမှလည်းကောင်းတော့ဒီနားနဲ့ဟိုနားလေးကိုအဲ့တော့ကျွန်တော်တို့ပထမဦးဆုံးပြိုင်ပွဲဝင်ကတော့မြန်မာဘတ်တော်ရဲ့အချစ်တော်လေးဖြစ်တယ်။တမန်ရဲ့နာမည်ကြာမတီရဲ့ပျော်ပင်တင်ဆက်မှုပဲဖြစ်ပါတယ်ခင်ဗျ။ညီလေးဟိုမောင်ကြီးမဲမရီမဟုတ်လားကွာ။ဟုတ်မဲမရီကအိုက်တော်မှာပြိုင်တာ။ဘတ်တော်မှာကြာမတီပဲပြိုင်တယ်။ဒါဘတ်တော်အစီအစဉ်နားလေ။ဘတ်တော်မှာကြာမတီပဲပြိုင်တယ်။ဟုတ်သားပဲဒါရှင်တို့လူးနေတဲ့နေရာလေး။ဘတ်တော်ကဘတ်တော်ရဲ့လာလူးမှာပေါ့။အေးပေါ့အေးပေါ့။ကြာမတီဖြစ်ပါတယ်ခင်ဗျ။ဒါပေမဲ့ခဏလေးပဲပေးတယ်။ပေးတဲ့စိတ်ဝင်စားသွားအောင်ကျွန်တော်တခုလှုပ်ထွက်တာရှိပါလေ။အဲ့ဒါဘာလဲဆိုတော့ဒီမြန်မာဘတ်တော်စီစဉ်မှာကြာမတီနဲ့သူ့အမေနဲ့ဖုံးပြောထားတဲ့ဗီဒီယိုကလစ်ကလေးတခုအတော်လေးကျွန်တော်တို့ရိုက်ထားတာရှိပါအဲ့ရတဲ့တာကိုကျွန်တော်ဒီ LED ကနေပြမှာဖြစ်ပါခင်ဗျာသူတို့သားမင်းရောက်စကားပြောတဲ့ file လေးပေါ့တချင်းမစုံခင်လေးမှာပြောတဲ့အတော်လေးပါဒီ LED ကလည်းကျွန်တော်ပြမှာမိုက်တယ်နော်ဟုတ်ကဲ့ LED မိုက် LED လေးပါနဲ့ LED လေးပါနဲ့ဟုတ်ကဲ့ဟုတ်ကဲ့အစိုး LED လေးပါစကားကြီးလေးပါเอลีดาบีตูใจเนี่ยอาสาสาวปีเมียวပြောโอเคအဲ့တော့จามรีเนี่ยသူ့အမေเนี่ยဘုံပြောတဲ့ဗီဒီယိုကလစ်လေးကိုပြည်သူများခံစားကြည့်အောင်နော်เอลีดิโอကြီးနေเอลีดิมาเอลีดิมาမောင်ကြီးဟောလေမင်းเอลีดิอ่ะလူอ่ะဒီရှင်းရောက်နေလားလို့ဟုတ်ပြဒါနောက်ဆုံးပေါ်ဒီပညာပါအဲ့ဒီကအယုတ်တရားဒီကိုလာဟတ်တာဩလူမင်းတိကိုတိတယ်အဲ့ဒီစားဩတိတယ်အေးကောင်းတယ်ကွာဒီမှာလည်းတိတယ်ကျွန်မလူ तू ကကျွဲဟမ်မမေမမေမမေဖြည်းဖြည်းဩနေတဲ့ငါနဲ့နေအောင်ထဲဘလို့တော့နားနားလာပြီးကတ်ဩနေနားရတော့ခွာအေးနားကိုဘူးနာမမေတိဝမ်းတာလိုက်တာမမေမမေလည်းဝမ်းတာပေါ့သမီးကအမေကဘာလို့ဝမ်းတာလဲသမီးမင်းလားလေဒီဗီဒီယိုကောလည်းမမြင်ရပြီလေအပြင်မှာလည်းမြင်ရတယ်လေဟောလေမောင်လေခဏတော့ပြင်မြင်ရတယ်ခဏတော့ပေါ့ဆိုပြောင်းလေ boss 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 မောင်လေအဲ့ဒါတွေကပါတယ်ဟိုဒါဗီဒီဘက်ကဂျာမတီဟိုဘက်ကဂျာမတီရဲ့အမေဟမ်ဒီဘက်ကဂျာမတီလို့ဟိုဘက်ကဂျာမတီအမေအော်မသိပါဘူးကျမကံပေါင်းပေးရဖာတယ်နေမှန်နေလားတူလို့လားအမရဲ့ဂျာမတီကဒါလောက်ဩကြီးတယ်ပြောမှတော့ဒါတွေပဲရှိတော့တာဟုတ်နောက်ပြီးတော့နင်းနီးလေးနှစ်ယောက်ကပြောနေတာကိုဒီဖုန်းနဲ့ကြီးပြောနေမဟုတ်တာသူတို့သားမီးနှစ်ယောက်ပြောနေတာဒီကတေးတန်ရှင်ဂျာမတီပါဂျာမတီကသူ့အမေနဲ့အိုက်တော့မှသူ့ကိုကျုံးပေးရအောင်မလို့ကျုံးပေးရအောင်မလို့ကျေးဇူးတင်တယ်အဲ့တိုင်းပဲတစ်နှစ်လောက်ထားပေးပါအမရောက်ခဲ့တိတ်အချိန်မရလို့ပါတော့မှပါတော့ဟုတ်ပြီဟုတ်ပြီပြန်ပလေးရမယ်နော်ပလေးပလေးမမေသွားတာရောင်းဝမ်းတာလေအမေအမေတို့တွေ့ရလားဝမ်းတာရထားအောင်သမီးရဲ့ဒီသမီးရဲ့လေဒီအိုက်တော်အစီအစဉ်ကအတွေ့အကြုံလေးမမေကိုပြပြစမ်းဟဲ့ဟောသမီးအလုပ်ကြောက်အောင်ခေလမ်းမအောင်ရှူးချက်လက်ပတ်စားပြီးဘယ်လိုဖြစ်သွားရလဲလို့အလောက်လည်းမဆက်ပါဘူးဝမ်းနေလို့ပါမေရဝမ်းနေလို့ပါဩငါသမီးဘာလို့ဝမ်းနေနေရတော့ဘာလို့ဝမ်းနေရပါလဲမေမေဖို့တော့စီစဉ်မှာချင်းစုပြန်ရတာလေအေးသမီးချင်းစုပြီးပြီဆိုတာနဲ့မမတော်လေမမတော်မမတော်တမီးကိုနေဟောကျမလားတမီးကို तू ကိုကိုတော့မသိတော့ဆိုတော့ကဆိုတော့ကမမကဆိုတော့ကဆိုတော့တမီးမှာတကောလုံးကိုရှွှဲနေတာပဲမေဟာဟမ်တမီးဘာရွှဲနေတာရောချွေးတွေရှွှဲနေတာပြောတာမေဩမသိပါဘူးမေမေကသေးတွေရှွှဲကြတယ်မှတ်နေရသေးသေးရှွှဲကြတာ तू မဟုတ်ဘူးကျမအဲ့ရတယ်မမမတင်လာတော့တမီးကိုအရန်ပြောတာမေဟာသိတယ်ကျင်းစားတော့ဒီရမခင်မမမြေမုံကျိုးနေတာသူ့ကိုမြေမုံကျိုးနေတာဘယ်လောက်ထိမြေမုံကျိုးလဲဆိုလေဟမ်တင်းစားတော့တရောင်းစားမှာဟာတင်းစားတော့ပြောပါတယ်တရောင်းစားမှာသမောင်ရုံးမှာတုံထိုးမှာပြေးပြရပေါ်လမ်းလျှောက်ခေါင်းအုံးတက်တိုင်သိမ့်ပတ်နဲ့ကောင်းမှာဟာတက်တိုင်သိမ့်ပတ်ဒီလိုကြီးဖြစ်နေမှာမင်းအလောက်ဒီကမပတ်ဆက်လားမလေးနေပတ်ဆက်လို့ပြောနေတာပေါ့ပြောခံရတာအဲ့ကောင်မဟမ်ဒီကောအပြင်မှာတွေ့လို့ရအောင်လေပတ်ဆက်တဲ့ကိုရောက်ရဲ့ရိုက်မလိုက်မေရိုက်မလိုက်ပြန်တော့မပတ်မရလဲနေပေးစီတော့မရဘူးလေ
မမေးရွယ်တာရှိလို့ရလေဒင်းကိုထောင်ချခိုင်းဖြစ်တယ်ဘယ်အမေဘယ်ထောင်ချမှာတော့မမေးယောက်ျားစကားမှုနဲ့ရင်းနေရလေတော်ချုပ်တင်ဆောင်နေချပြမှာအဲ့ဒါပြောတာတမီးဟုတ်တယ်မမတင်စားတော့သူတယောက်တည်းမဟုတ်မေဘာလို့တော့နောက်တယောက်ရှိသေးတယ်ဘာလို့လဲဘာလို့လဲဟိုတန်လေးငါပဲလဲလာပြီအမေကျမကိုပြောတော့ရှင်ပြောနေမှတ်ပြီလားတမီးအင်္ဂါတန်မောမေအင်္ဂါတန်ဘင်္ဂါလီသိန်းနဲ့ဟုတ်တယ်မေဘာဖြစ်တော့သူမျက်နှာကြီးကြည့်ရတာမေနေပူတန်းမှာကတ်တရားကြီးပွပွဆူနေတယ်လို့ပဲတရားဟာနဲ့နှိုင်းလို့မရဘူးလားဖယားကိုရွှေရှားမလို့စစ်စည်းတုတ်ထားတဲ့ယုံကြည်အမလေးတမီးတို့လေ तू ဟာအချင်းဆိုပြီးပြီဆိုတာနဲ့အင်္ဂရတော့လို့ပါကောင်းမှာမကောင်းမကောင်းပါဘူးမကောင်းပါဘူးနဲ့မြေပြောတယ်မေဘယ်ကောင်းမလဲ तू ဟာပန်းတင်နေရလေအမေဘယ်ပန်းတင်ရတော့ဟော तू ဟာဘွတ်တော်စီတင်မလာခဲ့အိမ်မှာဥယျာဉ်မှုလုပ်တယ်လေတမီးရဲ့ဘာတော့ပန်းမင်းကြီးရင်မလောင်းနိုင်ဘူးအိမ်မှာပန်းကြီးတည်တယ်ဥယျာဉ်မှု तू ဆိုင်ထားတဲ့ပန်းလေးတွေတည်သွားတယ်ဟုတ်တယ်မမသိရပေါ့အန်ကက်တန်ဟာတမီးပြောရအန်ကက်တန်ယွန်းနာယွန်းနာဆိုတာလေတီဗီထဲမှာခဲ့ရယွန်းနာဟုတ်ကဲ့အပြင်မှာဘလောက်တောင်ယွန်းသေးဆိုရင်လေကျွဲချီးပုံကြီးကိုထုံးပြူထားသလိုပဲတမီးရဲ့တခြားအိမ်ကမှပေးလို့မရဘူးလားကရေကရဆိုပြီးကောက်စားလိုက်ပါလားနောက်တစ်ခုကပါဟုတ်ကျွဲချီးကြောက်ကြီးကိုတစားဆင်းထားတာပေါ့အတူကောင်းနဲ့ခေါ်ရင်ကျွဲတစားပုံစံမျိုးကြီးပေါ့ဟုတ်တယ်မေဟမ်ယွန်းနာဟုတ်တယ်မေကျွဲတစားပုံစံမျိုးကြီးနဲ့ဟမ်တမီးပြောတဲ့အတန်လေမိမိအလဲဖမ်းခံပြီးတော့ဟာဒီလိုဟာဒီလိုငှားရနေချင်တာအမေဘယ်အတန်တော့ကပတ်တံသမီးရဲ့ဟောကပတ်တံဟုတ်တယ်မေသူတို့သမီးကိုမကောင်းဘဲပြောနေသမီးကြီးဘာလို့အစီအစဉ်မှာလဲတခြင်းမဆိုရင်တော့ဝင်းတော့ဆိုလဲမလို့ကျင်တော့ဦးမေမလို့ကျင်တော့ဦးဘာအလဲနာနင်းမငါလောဩနီရလဲအလကားနေလန့်သူကလွတ်အောင်ကျမကသွေးလူသားနုကလန့်တော့ဒီမှာသမီးသမီးရောလေဒီမန္တလေးမြို့ကုန်းဆောင်ဒီမှာပေါ်တော်စီဒီမှာဒီဝင်းနာစုရအောင်ပထမစုရအောင်မိမိကစွလိုက်တာမိမိတို့မြို့ကြီးကုန်တဲ့အောင်လို့တပည့်ကဒီဝင်းနာစုရမလို့ခြင်းဘူးပထမစုရမလို့ခြင်းဘူးဆိုတော့ငါတပည့်လေးကပါကိုလို့ခြင်းတာတော့တပည့်ကလင်းလို့ခြင်းတာဟောဖေလုံးမအေးအေးဟေးကျမပြောဦးတယ်ရေသူမသူ့လောင်ပုံပြ तू ကမှနှုံလေးလုံးလုံးပါတယ်တော့ဟာလုံးဝလေးလုံးတော့ဟာဘလို့တတ်တော်လည်းမသိဘူးအော်တော်စိတ်ဆင်းရပါတော့ကွာအစ်စ်ပြေလာရေသူမနှုံလေးလုံးဒီဒီကားပြောတာတော့ဟာမလေးတော့တခါမှမမြင်ဘူးနှုံလေးလုံးနဲ့လူအဲ့တော့အကဲမြင်မိသားပြီနော်ဒါဆိုရင်ကျွန်တော်တို့သူလုတ်เสียပါရှိလဲမသိဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ကြာမတီရဲ့ property စက်မှုလေးကြည့်အောင်ဆုတ်ခိုင်းလိုက်ဆုတ်ခိုင်းလိုက်တော့ဟုတ်ကဲ့ကြာမတီအစ်စ်လာမှာပေါ့ဟုတ်ကဲ့ကြာမတီရဲ့ပြိုင်မဲမဲ့စီစီလေးကိုကြည့်ကြည့်အောင်ဗျာကောင်းတယ်လေးလက်ကောင်းတယ်လေးဆက်လာပြပါခင်ဗျာ
ကြားပါရရောကျွန်တော်တို့ဟိုကောမလေးပြဖို့ရဒိုင်လူကြီးမြဟမ်ဟုတ်မဒိုင်နေပြပါတော့ခဲ့အန်ကယ်လာလီအန်ကယ်ဟောဒိုင်နေပြပါလေဟာအန်ကယ်ပေးလာမယ်ကိုကိုလာမယ်ဟောသူ့ကိုတော့ဖမ်းထိန်တာပဲပါဟိုကအမိတ်ကြီးမဟုတ်လာမယ်လာမမလာဘူးလားလာမယ်သူ့ကိုထိန်ပေးပါအေးညမလေးခဏโอ้ญมาลีอ่ะอโซโรนะลูตะตะมาล่ะอบูเลยขณะจอกมาโยมมาไปเนี่ยจี้ไม่ได้ทุมาเนาะจํามะรีมะมะตินสาตอไปอ่ะวะยะเลยตู้ไม่เปล่าหรอกมะมะตินสาเบยอ่ะวะฮะมะมะตินสาตอเบยอ่ะมะตินสาตอเบยอ่ะวะเลยอ๋อกระโดดจ๋าบามโนญมามาส่องเนี่ยอุ๊ดะส่องดีล่ะไม่ดีมะเพ้วไว้เลยดูเนี่ยအောက်ကကင်မရာကိုကိုအပေါ်မချိန်နဲ့နော်တော့ကြာမင်္ဂလာတီဦးနေတီတွေတွေ့ကိုမထုတ်ဟိုကျွန်တော်ကမမတင်လာတော့အနီရောင်လို့ဆိုတော့ဟိုအနီရောင်လှမ်းကြည့်လိုက်တာငါအမအောင်မမဆင်းခဲ့ဆင်းခဲ့အမလာလေအမနေရဒီနေရာဟုတ်တော်လားဆင်းခဲ့အမနေရဟိုမှာအဲ့ဒါဂျာမတီယာပေါ်ဖော်မင်းအမလာပါဗျာခင်ဗျာလေဝေးဝေးနေဝေးဝေးနေလာပါဗျာဟောဗျာဒိုင်မာဆိုမှမြောက်တီခေါ်ထားတယ်လေငါဘုရားကြောက်ပါရလားမရလားအဲဘယ်ဦးစင်းပါလေပြကြတော့မှာပဲဩအဲအောက်မှာပေါ်နေတယ်ဩအောင်မြင်လို့မကောင်းတလားတက်တုံးကတော့ရှောရှောရှူရှူနေအမချိန်ပဲလောက်သွားမဆွဲနဲ့နော်လာဟုတ်ကဲ့ထိုင်ပါညီမလေးရှမ်းညီမလေးရဲ့ပပိုးမဲအရန်ကောင်းအရန်ကောင်းတော့သူတိုင်းနဲ့အရန်ပျော်နေလေရဟမ်တောင်းမယ်နဲ့ရန်နေပျော်နေလားတောင်းမယ်နဲ့ပျော်တယ်လို့ဘာမှမလုပ်နဲ့တော့လို့လုပ်ပါအရန်ပျော်သွားပြီဟိုတိုင်းဆိုရဟိုတိုင်းညီမအရန်ပျော်လားတမလားဟိုတော်တော်ပျော်တယ်ကျွန်မဟုတ်ကဲ့ရှိတယ်ဘိုက်တော့ပြတ်ကြတော့မလို့ဟုတ်ကဲ့တိုင်းမှာတိုင်းမှာရှင်ကောင်းမအောင်ငင်းငင်းနေခိုင်းလိုက်ထိုင်မယ်အစိုးရနေရာမှာအစိုးရနေပါလို့ပြောလာလာတနည်းဒီမှာနေရမှာလားโอเคมาเลยมาก็มาเลยไปอ่ะฮะอ๋อก็มาไม่ไปกินเลยมาทุกข์แล้วงารู้ว่าอโซเปลี่ยนแว้นลาไปแล้วสมมาผ่าแล้วไม่มีเลยโอ้มาแล้วบาลุตาถ่ายหน่อยเลยโอ้นอกแล้วไม่จริงหูมาคือผมไปนี่เลยมีอ่ะลุกไปอ่ะจะมาเจอแล้วมาละจะมาเฮ้ยแม่งมากระกาวใส่เนี่ยกูไม่รู้มาจริงหรือไม่กาวบวชดอเนี่ยกูถ้ามาบวชดออึดป่ะถ้ามาบวชด่าเลยซิพูดบวชดอไม่ได้ถอยจีได้ไม่จีได้แท้ဝင်กองลูมิ้นโลไม่กล้าอูเลยอ่อมาถอมมาตะมี้อ่อมาถอมเอ้ยเอลุเออญาติมานี่ไดนี่ก็ไม่ไปกินเลยมาญาติมาโหดีพุทธไปกินเลยส่วนหมอพุทธเต็มแล้วหมดเว้ยพุทธเต็มหมดล่ะปู่เค้าเนี่ยพุทธเต็มแล้วปู่เค้าไอ้ตอมมาพุทธเต็มต้องน่ะวะฉันเราพุทธเต็มไปต้องน่ะพุทธเต็มต้องน่ะไม่ซ้อบ่าพุทธเต็มเนี่ยพุทธเต็มเนี่ยเนเนกว่าวะไล่ไปได้กวดดอเนี่ยดูเนี่ยเราหาดีล่ะအဲ့ညီမလေးကိုဖုတ်တယ်ပေးခြင်းနဲ့ရှင်ညီမလေးရဲ့နံပါတ်ကဘယ်လောက်လဲပြောပြလိုက်ပါကျေးဇူးတင်ပါတယ်တမီးကိုဒီ level ထိအားလုံးပို့ပေးကြတဲ့အကူလေးအမလေးနားခေါဘလို့ခံသွားမှာမသိနားထဲမှာဘလို့ခံသွားမှာမသိဘူးသူလည်းဖုတ်ခံခြင်းလို့နဲ့တွေ့ဟိုင်းအိုက်တော်ရဲ့ဖုတ်တယ်ပါပုံတင်မဟုတ်ပါဘူးခင်ဗျဟိုဟာဖုတ်တယ်ဆိုမပြောတော့အချိန်ကြောင့်လေဟုတ်ကဲ့ပုတ်ပြီးတဲ့သူလေးလို့ပြောတာပါဟာရရအဲဆက်ပြီးတော့လေပုတ်လို့ပုတ်လို့ရပါတယ်လို့ဟာကဲဟိုလုံကြီးต้องเอาตัดพี่พูดซะเอ๊ะพูดเด้พูดเด้เอ๊ะตัดพี่พูดไปแล้วไอ้หนูบ่ล่ะโอเคตะมี้โอตะมี้แลชิ่ปิ๊ดวินาพี่อย่างช่วยซ้าบ่มั้ยตะมี้โอเสร็จปิ๊ดปุ๊ดปุ๊ดไปจินเลยส่วนเนาะโอเคนัมเบอร์เลยอ่ะตะมี้เนี่ยพูดเต็มนัมเบอร์เลยอ่ะ106บาชิ106อ่าๆหมดแล้วหมดแล้วครับအခုอ่ะจานา300ได้ชื่อတော့106ไม่ชื่อတော့นี่เอ๊ะညီမလေး106ဆိုတာဘယ်လိုအတိတ်ပဲလဲဟုတ်106ဆိုတော့တယောက်ชาလို့ပြောတာခဏကြအမလေးတော့106ဆိုတာ106ဟုတ်ကဲ့အမလေး106ဆိုတာ106တယောက်ချာတဲ့အမကျွန်တော်106ငံပြောရင်2ယောက်ချာတယ်ပြောပြီကျမတော့106ပါရှင်ဟာစောက်ကျိုးနေပြင်းထန်လာဟောညီမလေးခဏလေးရှမ်းချစ်လို့တဲ့ဒီမနော်ယမန်နေပြီးတော့ညီမလေးစုတာချက်တယ်လို့ပါတဲ့ဩဦးမဦးမဝင်းတို့တယောက်ထဲချမလို့လားဟင်အေးခဏကြီးဟုတ်တယ်ဗျာမနော်ယမန်မနော်ယမန်ခလုတ်အချမခံပါနဲ့ကဲမနော်ယမန်ဇာကြီးကြောက်ပါခင်ဗျာဦးမဝင်းလားအ
อ๋อผู้ท้ากูซากูซาผู้มึงเนี่ยจะมามาท้าเลยจะมาเลยจะมาเลยจะมาเลี้ยวตาเตียวสุดาชาละโอเคเออเออตั้งใจจีดอ่ะตัวน้อยแม่กระตากวินอนาคตลาเกบ้าเด้มันนี่จะไปปะปะบาบูจะมาตั้วจีนะจะมาปะปะบาบูไม่ได้ปะปะบาบูไม่ได้หาพ่อแม่มันน้อยแม่กระตากวินแมเนเจอร์เนี่ยဝင်น้ำมีตาจุบะหาเต็งมาซาปะปะเยเลยจะนั่นนี่ไซปะปะหาเต็งจะไปเจอเนี่ยตูรู้ลาซาเราตาติ๊อกโกแม่จักขวัญจีสุลาเลยไม่ပြောนี่ဟုတ်တယ်ခလေးတော့မဟုတ်တာတကယ်ကျမတို့ကဒါမှမဟုတ်သိလို့ခြင်းတာမဟုတ်ဘူးများများပြေးတော့မများယူတာပေါ့ကဲဟုတ်ပြီဒီမှာလေးကြည့်တင်နေရမ်းအဲ့ဒီမှာအောင်မဆိုင်ထိုးလာတယ်ကြောအင်္ဂလိပ်လိုလူဆိုင်တယ်တနောတိချိုက်ကင်းတယ်အဲ့ဒါပါလေတဏီတော့ချင်းကြိုက်ဘလဲချင်းကြိုက်ချင်းတော့အိပ်ပါလားပြေးလေပြေးလေပါပြေးလေပါဒိုင်ဒိုင်တော့ကျမလေးကျမစီတော့သူ့သွားမှာဟုတ်တော့ကျစီတင်မှာလေးနားလေးဂျာစီနဲ့အော်ဒီရပါလေမေဂျာဂျာမဒီဂျာမဒီဂျာမဒီနဲ့ဟိုအော်အော်အေးပါလေเนี่ยว่าได้ลูกสอญาติจะผัดทานเลยยาบ่เนาะว่าได้ลูกไม่ใช่ป่าวบ่ได้ว่าฮะว่าได้ลูกไม่ใช่กูบ่รู้บ่รู้ไม่ใช่อ้าไม่เอาบ่ได้ลูกสักกะพงชื่อเลยบ่ได้ครับว่าลูกโตลูกอะยัดโตราโอ๋บอกนี่นะอะยัดปู่ราโอ๋บอกว่าอะห่าโอ๋บอกล่ะบ่าถ้าไปเสร็จแล้วกันเนี่ยကျွန်တော်မြန်မာဘော်ဒေါ်စီစီရင်ပြိုင်မယ်ပြိုင်မယ်ဟုတ်တယ်ကျွန်တော်လည်းကြည့်နေတယ်တော်တော်ဘွဲထားပါတယ်ဟုတ်လားဟုတ်ကဲ့ပါရှာလည်းလူလို့ကောင်းတယ်မလားနေမယ်လူလို့ကောင်းအောင်မလားတကယ်ကိုလူရတာပြစ်မတင်စားတော့ရှားမရီအတွက်ဟိုပါဘောနော်ကောမန်လေးပေါ့အချံပေးစကားလေးပြောပြလို့ရလားခုနကောင်မလေးတည်းအချံပေးစကားလေးနည်းနည်းပြောစင်သိလားဟုတ်ကဲ့ပြောကောင်မလေးကဖြစ်မှာသိလားဘာဖြစ်ဘာဖြစ်မှာတိုင်းကကြောဆိုတော့ဘယ်နေကြောဆိုတော့ပြမစကားပြောတာလောသွားလို့ငါလည်းစုတ်ပြတ်တောင်လုတ်သွားတယ်နေသိတယ်မလားကျမလေးဒီကလေးမလေးကိုအပါခေါ်သွားကြင်လားဘယ်ဒီခေါ်ပါမှာဟမ်အဲ့မမကြားတယ်မှာဆရိတ်ရှုံးပွဲရှိတယ်လေအတန်လေးပါရှိပြီသူ့စကိုင်းအဲ့ဒါပြောတာမယုံပါဘူးนี่จ้องไปขอไม่ยุบมันจ้องจ้องไปขอจ๋าเราไม่รู้หรอกที่จ้องไปนั่นน่ะตัวปี้ตาเลยอ่ะโอเคไอ้กลิ้งมาเลยด้วยอาจารย์มีสกาเลยคอมเมนต์เลยไอ้ไม่ซู้กว่าตอเลยกว่าฮะเอ๊ะช่วยอ่ะลูกหนูเจอน่ะเด้อหนูๆๆๆฮะป้ากูไปใหญ่มันเอามาเนี่ยပြောมาโอเคอาจารย์มีสกาเลยเอ้ตู้โหอาเกยก็กว่าโหปုံเพียงเล้ตะบုံเนี่ยตินซ้าเลยอาเกยถุ้มแม่เลยบ่บลูปုံเพียงเนี่ยเลยปုံเพียงเล้สรอกูยี้ตะกูเด้มากว่าโอเคอะยันตําโบจีได้ตองยี้บ่บ่าตองเลยแจตะตองโอเคบรรยาตองนี่บรรยาตองแล้วเราลุบอ๋อว่าบรรยาตองดีกองมาแจตะตองง่าบ่าบ่วยลู้อ๋องลุบไล่ตาเลยอ๋อไอ้กองมาแจตะตองกระจาឧបมาเนี่ยเปียวดาไม่กล้าឧបมาเนี่ยเปียวอ่ะรู้สิเนาะโหឧបมาเนี่ยก้าวเลยกว่าตูนไล่ไล่ดิแกឧបมาโหจ้าจောက်ลุบผินญีกงผินญีจ้าแต่จงเฮ้ยစကေဘုံနေမားနေပါတယ်တော့ဩခလေးလာပြောတာငါမှတ်ထားတာအမလေးတော်တော်တက်ပါလေကြားကြလို့ရှင်ကြီးကိုရှင်ကြီးကြားတဲ့ဆိုကြားတဲ့ကျုံတာကျမအဲ့တော့ပိဋကဆန်လည်းမရှောင်းဘူးပိဋကမြခင်ဗျာကြားမဒီကိုဘုတ်ပေးကျင်နေဆိုရင်ကုတ်နံပါတ်လေးရှိပါတယ်အဲ့ကုတ်နံပါတ်လေးတွေကအရှိမခံလဲပြီးတော့ကြားမဒီကိုပုတ်ပေးလို့ရပါတယ်အဲ့ကုတ်ရှိရကုတ်နံပါတ်လေးတွေကတော့ Star 124 ရှက်ကိုနှိပ်ပြီးတော့အဲ့ဒါကမောင်လေး MPT ငွေစစ်တာပါကွယ်မင်းမနီကားကွာလိုရဲတွေဟာ sorry ပါအဲဂျာမနီကိုပုတ်ပေးခြင်းနေဆိုလို့ရှိရင်တော့ star 77 ရှက်ကိုနှိပ်ပြီးတော့အဲ့ဒါကအင်တာနက်ပိုက်ကိတ်ဝဲတာမင်းငကာမားပြီကွာဟာ sorry ပါအဲဂျာမနီကိုပုတ်ပေးခြင်းနေဆိုရင် star 797ကိုနှိပ်ပြီးတော့အဲ့ဒါဒယ်လီတော့မပြောနဲ့တော့နေမပြောတိုင်လည်းမပြောနဲ့တော့ဘာမှမပြောဘဲနဲ့တော့ကြုံတို့ပေးလိုက်လို့တွေ့ကြရခလုတ်ကိုနှိပ်ပြီးတော့ပေးလိုက်ပါရောက်ချင်တဲ့နေရာရောက်သွားပါလိမ့်မယ်ခင်ဗျာကျွန်တော်လည်းမသိပါဘူးခင်ဗျာဟုတ်ကဲ့ဘွဲ့တော်ဆိုလို့တိုက်တွဲမှာတော်တော်ဘွဲ့ထားနေတာဟုတ်ကဲ့ဒီတစ်ခါကြတော့ဟောကျွန်တော်တို့ပြောပြတိစက်မယ်နောက်တစ်ရက်ထုတ်အောင်နော်အထုတ်ပြရမှာပေါ့နော်ပြိုင်ပွဲဝင်မဲ့သူကတော့ပိတ်တဲ့ညရဲ့အချစ်တော်ချမ်းမြေ့จาโชဖြစ်ပါတယ်ခင်ဗျာမောင်โชမဟုတ်ဘူးလားကွာဟိုမောင်โชကအဲ့တော့มาပြိုင်တာจาโชကဘွက်တော့มาပြိုင်တာဩရှင်ရယ်လေသိချာမတ်မလားဦးလေဒါရှင်သူတဲ့နေရာနေပါပါလေနေလဲလူပြီးသွားပြီမလားခုနအဲ့တော့ချမ်းမြေจาโชရဲ့ဖြောပြတင်ဆက်မှုလေးရတာပိတ်တယ်မှာစိတ်မကောင်းစရာပါကလေးကလုံးဝနေမကောင်းပါစိတ်ုံရောက်လေဟဲ့စိတ်ုံရောက်သူကဒီမှာလာပြီးတော့မပြိုင်မဲမဝင်နိုင်တော့ပါဘူးလေเสียวะฮะมောင်โชเนี่ยดูเลยบ่าวล่ะดูกว่าอูเนาะဟုတ်တယ်ဟုတ်တယ်မကောင်းပါဘူးမကောင်းတာပဲล่ะဟုတ်တယ်မကောင်းခင်ဗျာ तू แลနေမကောင်းဘူး तू อ่ะဘယ်လိုနေမကောင်းတာအိုးကွဲว่ะအတန်အိုးကွဲว่ะဟောဖင်ကောင်းမှာကွဲတော့တော့ဟာမဟုတ်ခင်ဗျာစိုးရင်းเนี่ยအတန်ရဲ့ဆဲတွေပြတ်သွားတော့လောကကလေးอ่ะဆိုပြီးတော့ wish တအားဖြစ်သွားလောကဟိုက်တည်းကြီးပဲအော်တော့ကွဲတာလောကနေမကောင်းဘူးဆေးုံမှာတွစ်တင်းလိုက်ဒါပေမဲ့ကျွန်တော်တို့လည်းတောင်းဆိုကြရကလေးမလေးอ่ะဆောင်ကြီးရဲ့လည်းအရင်တနာတက်တယ်ခင်ဗျာတနာတက်တော့သူကိုယ်လည်းလာဖို့ဝေးပါလေပိတ်တဲ့နဲ့စကားလေးတကုန်းတစ်ခုံးတော့သူပြောမယ်တဲ့ဒါပဲခေါ်လိုက်ခေါ်လိုက်ကဲရတယ်ရတယ်အဲ့တော့ကြောက်ဟောဆဲဆင်းဥကလာပြီဆင်းဥကဆင်းဥကဆင်းဥကဟာပါတော့ဟာမောင်မောင်
อ๋อแล้วก็ใจอยู่เนี่ยเอาแค่เอามันลูกตุนาพิวตุนาเตียนกันเลยมาตุนาพิวล่ะสว่างอาชินนี่ล่ะกว่าครับพอลาบิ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 ลาม้าชูลาบิจ่าชูลาบิอ๋อเสียวินโกไรมาเกราเว้ยเสียวินอ่ะยังตนาเด้ออ๋อตนาบ่กองดาหึอะยังตนาเด้อดาโอเคမင်္ဂလာပါကျွန်တော်ဂယုနာရှင်ဆရာဝန်တယောက်ပါဟာဒါဂယုနာရှင်โอเคဟာအဲ့ဟာလာပေါ်တာတွားလိုက်အောင်ပဲတေးလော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 ကြောင်လေလူနာလူနာခြေတော့ကျော်ဆရာဝန်ဆရာတော့ကျော်လာလို့အဲ့လိုလောက်ပါတေးတူးလိုက်ကြတူးလိုက်ကြဩသွားတော့ပြလိုက်ဦးလေဟဲ့အကြမ်းတမ်းနေမလောက်ပါနဲ့ဩခလေးဦးအာဘအကြမ်းနဲ့မလုပ်ပါနဲ့။အော်။ကဲမိရတဲ့ထား။အော်တော့ဆရာဝန်ကိုတချို့စရက်ထည့်ရမလို့တော့ဖြစ်နေ။ဝေးဆွဲဆိုလို့ပဲဟိ။ကျမမပြောဘူးလား။ဘွယ်တော်ဆိုတဲ့နဲ့တော်တော်ကိုဘွယ်တာနေပြီ။ဟောင်းလေးလေး။ကဲကြာချိုးလေး။လည်းလည်းလည်းစောက်ခုဆိုင်ကြအောင်နော်။ဟော။တစ်ချက်လုပ်လို့မရဘူး။တိုင်းရပါဦး။ကလာရှုံနေလို့တော့ပါဘယ်လိုလုပ်ကြဟာသူတို့နီးပညာလည်းမြင်သားဟောလက်ကတ်နေတယ်တဲ့လက်ကြီးကမြင်လို့မကောင်းပါလက်ကလေးလုပ်ပြီးတော့ကျော်ကလေးကအရန်အားနေတယ်တော့အကျော်နေတာစားဟာမရဘူးပြန်ကပ်ပြန်ပြီတဲ့လုပ်ပြလိုက်အရာပြရပြီဟင်မရပါဘူးဆိုအကျော်တွေကတ်တာဗောအော်အကျော်တီးတော့ငြိမ်ကြွားတာဟိုနည်းနည်းလေးဒီဘက်ရှုပ်လို့ရမလားဒီဘက်ရှုပ်လို့ရလို့ရရရရတမလေးရတမလေးရှက်လေရက်နေတမလေးရတမလေးခလေးရွှေပေးလိုက်ဦးလေကြောက်ဟဲ့တော့နေရာတွေအထိုင်တွေမကြတော့ဘာများဘာဘာများတွေ့တွေ့သွားလဲဘာတွေ့လဲဘာများအရေးကြီးရှိတယ်တီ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 မရှိဘူးညီမောင်လေးမွေတော့ရှိရူးမလားဟုတ်နှဲချေရရောက်နေတာအဲယထာပါယထာလားယထာယထာလားယထာမရှိဘူးအိုးဝေတော့အများကြီးပဲယထာ96ပါဒီမှာကတ်တရလမ်းပေါ်မှာဓာတ်လိုက်ပြီးတည်နေတဲ့ကြီးကန်းတစ်ကောင်တွေ့ထားတယ်ဟဲ့အဲ့ဒါတခါလေးတင်လားမလားအော်တေဟောစမှာဗျာကြီးကန်းတကောင်ကြီးကန်းအချိန်နဲ့ကြည့်စမ်းစင်မမမကောင်းပါဘူးအနဲ့အောင်ထွက်နေပြီအဲဟုတ်ပြီတခါလေးတင်လာမယ်ကြီးကန်းကိုပေါင်းဝင်းကျင်ကိုဒုက္ခပေးမယ်အနဲ့ထွက်ရင်မလုပ်နဲ့တေဟောဟိုရောက်တာတခါလေးမိသဂျိုဆက်တဲ့ထည့်လိုက်တော့ကြီးကန်းကိုကိုဝါပါညီလေးအားတင်ပါမယ်နော်ဘိုးတော့အိုက်တော့လုပ်နေတာနော်ဘွားတော်စီစဉ်စင်မမမလုပ်ပါနဲ့ကြီးကန်းလေးတင်နေတာကြီးဖြိုးလေးဖြိုးလေးဟာမောင်လေးကြီးကမပေါ့ကွယ်အမမွေးထားတဲ့အလှကျွဲလေးပါကွယ်အလှကျွဲတဲ့မဟုတ်သူကကြီးကမဟုတ်ခင်ဗျာ तू မတည်သေးပါဘူးခင်ဗျာမတည်သေးဘူးလားမတည်သေးပါဘူးမတည်သေးလည်းရတယ်မပတ်မဘူးနဲ့တည်အောင်ရိုက်တက်ပြီးတင်လိုက်ဟာမဟုတ်လေဟာမဟုတ်လေမဟုတ်ဟေးဟေးဟာမတည်ရရေဟာမောင်လေးရေလှုပ်ရှင် तू မလှုပ်နဲ့ကျမကိုလှုပ်အော်အဲ့ကြတော့ကြောက်သားဟာဆက်ပါလာကျမကိုလှုပ်လိုက်ကြပါမဟုတ်ရရဟုတ်ကောစိုက်တယ်ရောဘုလို့ဘာလို့လုံးလဲညီမလေးအလုံးလိုက်သွားပြီစကားလေးပါလေနည်းနည်းပြောလေဖြတ်ပြီးသေးနေဦးမယ်ဩကျမကြီးမကောင်းပါဘူးဆိုနေရတမီးဟုတ်ကလေးမလေးကအမကြီးခဏလေးကျမကြီးမကောင်းလို့ပါတမီးအားလဲအရန်လေးသူကလည်းအားအင်းတော်တော်ချိနေကဲတမီးမိုက်ပါမကြီးကိုချင်းစားပါဗျာခင်ဗျာကိုချင်းစားကဲလက်တမီးလာတမီးဒီမှာဖြည်းဖြည်းလေးရှောက်ဖြည်းဖြည်းလေးရှောက်အရင်မရှောက်လို့ဖြည်းဖြည်းလေးရှောက်တမီးဖြည်းဖြည်းလေးရှောက်တခုလေးအော်အားမရှိတာလားဟုတ်ဒီနေရာကို3လမ်းနဲ့ရောက်အလံတအားစိတ်သွားလို့ရှိလို့ရှင်ပင်မမှာဆိုတော့အလံကျေလှမ်းလိုက်အော်တမီးပြောတမီးအားမရှိတော့ရှူချက်လည်းမဖြစ်ဘူးတမီးကိုအားပေးတဲ့ပိဋကတ်ဒီအဲတမီးတို့ဒီအစ်စ်ဒီရောက်ခေါ်လာတဲ့ပိဋကတ်ယေရှုရှင်တွေကို
စကားလေးတမီးကျေးဇူးတင်စကားပြောပေးပါဖြည်းဖြည်းပြောတမီးအေးစီပြောရှင်းပါတော့တမီးရဲ့ဘာမှမပြောရလေးကြီးနေလဲဘွက်တော်တော်လူကြီးဟဟ ला ပြောဒီနေ့စကားပြောပြအောင်မလားမသိမနေ့ပြန်ရမမတော်ရမထက်ငှားလိုက်အကောင်းမတူဘူးမလေးချီးပါသေးအာပြောလိုက်ပါငါတို့စီးနေအောင်လားပြောပြီးတော့ပြီဖယ်ရီလောင်ရတဲ့ဟဲ့လေတော့ဖြတ်တော့ပါမယ်ပရင်းတကြီးအားလုံးသမီးတောင်းမမသမီးလေးဘေးကသမီးတန်နာထောင်တဲ့လူတော်တော်များများလေးရတယ်အဲသမီးကစကားပြောတဲ့ပရိယေမသိဘူးမကြအသက်ကိုလေအဲ့လိုအဝါရှိသမားတလစ်စားတဲ့အဲ့လေးနဲ့ပြောပလိုက်အဘာဖြစ်တော့ဟုတ်မလေးဟုတ်နေကဲနဲ့ငါးမိုင်လောက်ဝေးတယ်ငါသေးတာသမီးပြောအေးစအာယူပြောသမီးဖြည်းဖြည်းပြောအသက်ကိုဝါအောင်ရှူသမီးဟုတ်တိကျေးအာအဖေကကြည့်ရတာဆက်လောက်ပါအောင်ပြောလိုက်ပါတော့ဘုံအန်ဒီတေစာတော့သမီးရဲ့အဲ့လိုစိတ်ကအရန်ကိုအသေးရတတ်တယ်ချင်းသမီးလေးဟိုကလေးမှစိတ်မရှိတော့ဘူးကွာနော်စိတ်မရှိတော့သမီးရသမီးအစဉ်ပြေတော့ပြောပါတော့တိုင်းမဲ့ဟိုစကားကိုဆက်မိအောင်ပြောတော့သူမနော်လေးဟိုနေအကလေးဒီနားမနေတော့ဘူးလားဟုတ်ဟမ်အကလေးဒီနားမနေတော့ဘူးလို့နော်ဟုတ်ကဲရောက်ကဲအကလေးထဲတမီးတီပြိုင်ပွဲဟုတ်ပြိုင်ဝင်ခရာပြောလိုက်ပါတော့တစ္ဆာတဲ့ပြောပါဖယ်လို့ပါဘလောက်တင်တင်မရဘူးဘာလဲခေါင်းငါကခေါင်းကွေးတော့မယ်ဆေးရုံပြတော့မယ်နင်မဆက်ဘူးတနည်းကြိုင်ဦးတော့လည်းဘွတ်တော်အစီအစဉ်နဲ့မတူတော့ဘူးကျွဲတတ်တဲ့အစီအစဉ်ဖြစ်တော့မယ်တနည်းတနည်းစကားမပြောနဲ့တော့တနည်းရဲ့ဦးလည်းတော်တော်စီးရင်အောင်လာပြီအကျော်တွေလည်းကန့်နေပြီဒီလိုလို့တနည်းရဲ့တနည်းတချင်းလေးပဲဆိုလိုက်နော်ဟုတ်ไถ่เลยครับไถ่เลยครับนี่ดอกออกอาติจาบาเหมี่ยวออกมาเม็ดซ้องโทล่ะพี่ตัวนี้มาเลยตะชิ้นนี้ไปสู่แล้วจินัดเดเป้ตะกะจินัดเดตะมีจูจูดาจูดาพี่นี่โอ้นี่อ่ะห่อเลิกกินน่ะหมูจ้วยตัดกินน่ะครับมาตามาจ้องมันมาดิเอ้จ้องมันอย่าตะมีลุยไปตะมีอ่ะအစိနာနေလို့ပါလေလေစီပြည့်ပြည့်တမီးပြည့်တမီးဒီပြန်ပွဲလေးအတွက်ရှင်းစုပြီးတော့ရေးထားတချင်လေးစူပြောင်းလို့ဒီစောတမီးစောပါဘာတချင်လေးတမီးရဲ့ဒီတချင်လေးကိုပြေးတယ်ဒီစီကိုခွေးရောဟေးကိုဝေးနင်းနမကိုခွေးရမလားဝေးရုံမြန်ခွေးရတယ်မီးဝမ်းနေလို့ခွေးဖြစ်သွားဟောဝမ်းနေတာမြန်ခွေးဖြစ်သွားကိုဝေးရဲ့အချင်းလေးပါရှင်ဘာတချင်းများပါလားတမီးရဲ့တချင်းနာမည်လေးရတင့်အတွက်နိပင်ခံဆိုဟာတင့်အတွက်မနှက်ပြန်နင်းနမနိပင်ခံရမလားတမီးစိတ်ဝင်သွားလို့တမီးတော်နိကိစ္စနေသွားရှင်တော့သွားဟောဒီမှာလာပြီးနိပင်ခံမနေအန်ကဲအတွက်ဟောนี่พี่ค้าสุดกระบังป้ากามาฮะว่าเราตัวปิ้วซวยนี่สิยามาดิครับยามาดิตะมี้ห่าตะมี้เว้ยคันไล่บ่าร้อแม่มะมะผมกีบุ๊กเสียเนี่ยนิดเพียงคันจิบ่าล่ะจอกเสียไอ้ไม่มะลุควยที่มาอยู่นี่ก็บอกนะไม่มีลูกควยดีมากเออแล้วอังเกตทะโบจ่าเลยเนาะต
ပိတ်တက်ကလည်းအရင်သဘောကျပါတယ်။နောက်ဆုံးတယောက်ပဲကျမတော့တယ်ခင်ဗျာ။ကိုအောင်ကလည်းမကောင်းလေကျမကလည်းဆုံးတက်တက်နောက်ဆုံးတယောက်ခေါ်လိုက်မယ်နော်။နောက်ဆုံးပြိုင်မယ်ကတော့ပိတ်တက်များအရင်ကိုစိတ်ဝင်စားစရာကောင်းပါတယ်။ဟာလာပြမီမြန်မာပြည်ပူတာအိုချင်းပြည်နယ်ဟိုးနယ်ဆက်ကလူမျိုးကြီးတစ်မျိုးပါ။မဟုတ်ဘူးကွာဟိုအဲ့တော့မှပြိုင်တဲ့အထက်ကလူမျိုးတွေမဟုတ်ဘူးလား။ဒီဟိုကိုကျော်ကြီးရောက်ဖျားပေါ့ကိုကျမတူနေမယ်ကိုကျော်ကြီးကိုသိန်းအဲကိုသိန်းတိုင်းသူပြောလိုက်တာဗါလဲမြမပြည်မြောက်ဖျားဦးတာကိုချင်းပြည်တယ်ဆိုတော့သူပြောတယ်ဘလို့ပြောလိုက်တယ်ပုံကညဘလို့လူမျိုးလို့ပြောအောင်မကောမတိတာသူကလူအနေဆိုပဲရှိရင်လူရောက်ပေါင်းမှာအစိတ်လောက်ပဲရှိတယ်လူမျိုးတူစုစုအရင်သူကလူလည်းမဟုတ်ဘူးလားဒီမှာလာပြိုင်တယ်အဟောစရာကောင်းတယ်ကွာလိုက်ကျမတို့လည်းနည်းနည်းစိတ်ဝင်လာတယ်လူထူးဆန်းတယောက်ပါခင်ဗျာကျမကြည့်အောင်နော်နောက်ဆုံးပြိုင်မဲဝင်ကြွပါလူမျိုးစုတော့အစိတ်လောက်ပဲရှိတာဆိုတော့ရှင်းပြောရင်တော်လေးရဖြစ်နေတယ်တန်စီကလည်းအဲလက်တင်ဂီတတန်စီလိုပဲလက်တင်တန်စီဟာခွေးရတယ်ရောညောင်ညောင်တယ်ရောခွေးရတယ်ရောကျွဲတယ်ပြောပါတော့တုတ်တီတုတ်တီတောက်တယ်နဲ့တရုတ်ပြည်ရောက်စားဘူးလားမသိဘူးတနခါကိုသူတို့ကမျက်နှာမှာမလိမ့်တက်ဘူးခင်ဗျာသူတို့အဲဟာဟေးဟုတ်တာမလုပ်တာလေနှုတ်ဆက်တာနှုတ်ဆက်တာဟာဒီဖီးနေဟာသူတို့ရဲ့လူမျိုးစုကဖင်နဲ့ပဲနှုတ်ဆက်တူကြဟာဟာဟိုလူလည်းလမ်းကုန်မယ်အမေခင်ဗျာခင်ဗျာသူ့ဖင်မှာလိမ့်တာတဲ့တနခါသူ့မျက်နှာထဲပွေးတယ်နော်ဟုတ်ပါဦးမဟဲ့ဒါသူတို့ရဲ့ရိုးရပါမဟဲ့ဟုတ်ကဲ့မောင်လေးခင်ဗျာမအဲ့မောင်လေးကိုမေးပြီးသားမဘာမေးရသူ့လက်ဖင်ကဆွဲထားတဲ့ဟာလေအမလိုချင်လို့လို့ဟုတ်ပြီအဲ့ဒါတပုံးသားနဲ့ပဲမျက်လုံးကမြင်လဲမြင်တတ်တယ်လေပင်းရဆွဲရတာနဲ့ဟုတ်လဲဟုတ်ပါဘာကြီးလဲပြပါဦး sorry မအဲ့ဒါယူလို့မရအောင်မအမတရားပြအမကိုပေးခဲ့ပါယူလို့မရအောင်မအဲ့ဒါသူတို့ရဲ့ရိုးရ fruit လို့ခေါ်ရိုးရပလွေပေါ့ဘလို့ဘလို့မကြည့်ပါဘာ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 လဲအဲ့လိုမုတ်လို့ရတဲ့ဟာပဲလို့ကျအမလေးမရပါဘူးလို့ဆိုမှအဲ့ဒီပုံစံနဲ့တပုံစံနဲ့မုတ်လို့ရတယ်ငါစီမှာရှိတယ်နေကမဲနေတာမလို့ချင်ဘူးအမလေးရောလိုက်တာအဲ့တော့ပြိုင်မဲဝင်လို့ရပြီလားချင်းလေးဆိုခိုင်းလိုက်ပြိုင်မဲဝင်ပြိုင်မဲဝင်လို့သူတချင်းကိုဘယ်တော့ဘယ်လိုနားတော်မလဲဘာမှလို့လဲပြောတာမဟုတ်ဘူးဒါစင်ပေါ်မှာတော့တော်တယ်မှာအမဲလိုက်နေတာမဟုတ်ဘူးလို့သူတို့လူမျိုးရောရကသူတို့လူမျိုးတွေကငင်းငင်းနေလို့မရောက်ငင်းငင်းနေသူတို့ကဖျားတယ်ဩအဲ့ဒီလှုပ်ကတ်နေအဲ့ဒီလိုဒီလိုလို့ကြည့်အောင်အိုင်ညာအိုင်ပြိုင်မဲဝင်တချင်းလေးစားလိုက်ကြရအောင်ကွာတော့စာစာတော့နားမထောင်နဲ့တန်စင်ပဲနားထောင်နိုင်ပြီးတယ်တန်စင်ကြိုက်ပြီမကြိုက်မပြီးတယ်မအပြီးရောပြီးရောပြီးရောစမလားတန်စင်တော့သင်ချာနားထောင်ပါရဟူဟာပစ်ကလောပစ်ကလောတချိုစင်တချိုစင်ပစ်ကလေးဝတ်တော့ဝတ်တော့စူးမှဆုတ်တာနားတော့နားတော့ကြိုက်လို့ဘလို့စူးမလဲမသိဘူးဟုတ်တယ်ဦးလေ
တော့လက်လက်တော့ငါပြန်လုပ်ခွဲတော့ခွဲတော့ဟောကောင်းနေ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 တဲ့ပြန်ကသူသိချင်းရလေအဲ့ဒီမောင်ကိုအမစကားနည်းနည်းပြောလို့ရတယ်ရပါစကားနည်းပြောကျင်နေမင်းဘာသာပြန်မေးတယ်မှာကျွန်တော်ဘာသာပြန်မေးမယ်နော်ဟာဟူဟာဟူဟာဟူဟာဟောအာပါ speak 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 ဘယ်စပီးလေးပါလား speak speak and next one speak ကျင်းပိုက်ကျင်းပိုက်ကျင်းပိုက်အာဟူဟာဟူဟာဝါဝါဝါတော်ခွဲတော်အဲသူတို့စကားတွေကခွဲတော်နေဝါရီရောတော့ဟုတ်အဲ့လိုပြောပါရရေးပြောလို့မောင်လေးခွဲတော်အဲ့ပါဘူးကျွန်မပြန်တူနားမလဲဘူး။အော်မောင်လေးအဲ့လားဒီလိုဆိုမောင်လေးမမတို့ဘွတ်တော်အစီအစဉ်ကိုမောင်လေးဝင်ပြန်ရတာဝမ်းသာအားရရှိရအဲ့ဒါမမသိချင်တယ်။ဟုတ်မမတို့အစီအစဉ်ပါဗောနော်ဝမ်းသာအားရရှိရလားလို့ဝမ်းသာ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 ဆိုတော့ဝမ်းသာဝမ်းသာတယ်ဟုတ်လားကျွန်မမေးတော့ရှင်းမေးလိုက်တော့နော်ဘာသာပြန်ပေးတာတို့ဆိုတာဘာသာတော်ပြန်တော့ဝါသန်းဝမ်းသာဟုတ်ကဲ့ဟုတ်ကဲ့ဩဘီဩဘောင်ကြီးအငယ်တခုမေးမယ်ကွာဟိုမင်းအခုလိုလူတွေအများကြီးကိုမင်းမြင်သူဘူးသွားပြီပြိုင်ပွဲမှာမင်းစိတ်ထဲမှာကျေနပ်မှုရှိလားကျေနပ်မှုရှိရလားလို့ကျန်နေကျန်နေဟာကျန်နေလေကျန်နေဆိုတာကျေနပ်ကျေနပ်တယ်ဟာကျော်ပြီခင်ဗျမေးမေးလိုက်တော့မမေးတော့ဘူးကြာသူ့ပါစကားနဲ့ကျွန်တော်လမ်းမေးလိုက်တော့အေးငါတို့နားမလဲဘူးကွာဟောဟူပါဟူပါဝါဝါဝါစုမှန်စက်ကွန်စွတ်တန်ခွေတုံးခွေတုံးဝါဝါထွားဝါထွားဂင်းပန်ဂင်းပန်အဲနေမနာနေမနာနေမနာတွေနားမလဲနားမလဲတဲ့ကျမတော်နှစ်ချက်ရိုက်ခံလာတာတော်တော်နားလဲပါရှင်နားလဲအောင်ထပ်ရိုက်ခံလိုက်ပါလားကျွန်တော်တော့နားမလဲပဲအဲဒီစကားကိုဟောဟောဘာပြောမလဲမင်္ဂလာပါပေါ့မင်္ဂလာပါပေါ့ဝေါကစေးဘူးဝေါကစေးဘူးအမအဲ့ဒါဘာပြောနားကိုစူပေးတဲ့ကျမနားလဲပါရှင်လေးနှစ်ချက်ရိုက်ခလိုက်နားလဲပါလေဝေါကစေးဘူးဟောမပင်ရဲလမ်းမင်းမပင်ရဲလမ်းမင်းအမလေးမပင်တဲ့လူလင်းပန်းပေးတယ်နှစ်ချက်ရိုက်မခံဘူးသူရိုက်ခံတယ်ပေးတယ်ပေးတယ်ဝင်းတာဆိုရောပေးတယ်ဝင်းတာဝါဒင်ဝါဒင်အာဝါဒင်ဝါဒင်ဝင်းနာဝင်းနာပက်တင်းပက်တင်းပေးတယ်ပေးတယ်ဝါဝူတရာဝူတရာရပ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 ရအာပြောင်းပြန်ဖြစ်သွားတယ် sorry ပါဝါနေဝင်းနာပိုက်ဆက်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 ပါစားအများကြီးရအများကြီးရပတ်စံအဲ့လိုမဟုတ်ဘူးအဲ့ဒါမြင်ဘူးတယ်ဝိုင်းဝိုင်းလေးဒါပတ်စံမဟုတ်ဘူးပတ်စံအဝိုင်းလေးဝိုင်းဝိုင်းလေးအဲမဟုတ်ဘူးပတ်စံအဲပတ်စံအများကြီးရပတ်စံအများကြီးရပတ်စံအများကြီးရဆိုတော့ဒီကတော်ရရလူကြီးပတ်စံအများကြီးရဘာလို့မလဲပြက်ပေါက်ချုပ်လုပ်ပြီးလင်းယူမဲဟဲ့ခွာတဲ့ခွာတဲ့ခွဲတာခွဲတာခွဲတာခွဲအငြိမ်ခဲကြပြန်လာမယ်ခဏလေးစား